ဖြစ်ရဘဝမှာမြင့်မြတ်တဲ့အမျိုးကိုဖြစ်ချင်လို့ရှိရင်စာထဲမှာဘလို့မှတ်တမ်းတင်ထားတော့ဆိုဥစ္စာကုလိနသံဝတ္တနိကကမ္မတဲ့ထက်တန်းကြတဲ့မျိုးရိုးမှာဖြစ်စေနိုင်တဲ့ကံတရားဆိုတာဘယ်လိုကံတရားတွေလဲဆိုအဲ့ဒီမှာရေးထားတာအချက်၅ချက်ရှိတယ်၅မျိုးရှိတယ်နံပါတ်1ကတရားပွဲကျင့်ပခြင်းလူတွေတရားနာဖို့ရတရားပွဲကျင့်ပပြီးတရားအလှလှူတယ်ဒါလည်းပါတယ်ဥစ္စာကုလိနဒါစဉ်းစားကြည့်ရမှာတရားလှူတာနဲ့ဘလို့မြင့်မြတ်တဲ့အမျိုးကိုရောက်တယ်လဲလို့ဆိုတရားဟာလူတွေရဲ့စိတ်ဓာတ်ကိုမြင်မာစေတာနော်ကုသိုလ်စိတ်ဓာတ်တွေကိုဖြစ်ပါစေပြီးတော့စိတ်ကိုမြင်မာသွားအောင်အသိဉာဏ်ပေးတာဖြစ်တော့ကြောင့်အသိဉာဏ်မြင်မာသွားသည့်အတွက်ကြောင့်လူဟာလည်းပဲမြင်မာသွားတယ်ဒါကြောင့်ဆက်ဆက်မှုရှိတယ်အဲ့တော့နံပါတ်1ကတရားဝဲခြင်းမှခြင်းနဲ့နံပါတ်2ကဘာလို့ဆိုဓမ္မမန္တမှာနေရာထိုင်ခင်းခြင်းလှူဒန်းခြင်းဟောတရားဝဲခြင်းပါတာ ਨੇ ပတ်သက်တယ်ပေါ့ဓမ္မမန္တမှာလည်းပဲနေရာထိုင်ခင်းခြင်းလှူဒန်းခြင်းနဲ့နောက်နံပါတ်3ကျတော့ဘိစနီဒါနရက်တောင်လှူခြင်းနဲ့ခုခေတ်တော့လှူလိုက်ကြတာရက်တောင်တွေကအများကြီးတောင်ဖြစ်တယ်နော်ရက်တောင်လှူဒန်းခြင်းနဲ့နံပါတ်4ကဘာလို့တော့ဆိုဓမ္မဂတိကပုဂ္ဂိုလ်တို့အားဓမ္မပူဇာလှူဒန်းခြင်းနဲ့ဒါလည်းပါတယ်နော်နံပါတ်5ကဘာလို့ဆိုရင်ရဟန်းတော်တွေလာပြီလာွယ်ဥပုပ်ပြုတဲ့ဥပုပ်ဆောင်တိမ်ကြောင်းမှာဒီမိရတကယ်ပြင်တို့ထိုင်းစရာနေရာတို့အဲ့ဒါမျိုးလှူဒန်းခြင်းတို့အဲ့ဒီ5မျိုးဟာဥစ္စာကုလိနသံဝတ္တနိကပฏิပဒါဆိုပြီးဒီမှာဟောထားတာရှိနောက်တနည်းအားမှာတော့အမျိုးမြတ်ချင်းရဲ့အကြောင်းကိုဖြစ်စေတဲ့ကုသိုလ်ဆိုတာဘာလို့ဆိုရင်လက်အုပ်ချီမိုးရှိခိုးခြင်းကိုယ့်ရဲ့ကြီးတဲ့ပုဂ္ဂိုလ်တွေကိုယိုသိလေးစားခြင်းဘုရားတရားသံဃာယရဏသုံးပါးကိုတွေ့ရင်လက်အုပ်ချီမိုးရှိခိုးခြင်းယိုသိလေးစားခြင်းအဲ့ဒါလဲဥစ္စာကုလိနသံဝတ္တနိကဖြစ်နေရဘဝမှာလူတကာကလေးစားရတဲ့ဘဝမျိုးဖြစ်စေနိုင်တယ်အဲ့တော့ကုသိုလ်ဆိုတာသူ့မျိုးနဲ့သူပဲနော်သူ့မျိုးနဲ့သူပဲချမ်းသာဒါနကောင်းမှုလုပ်ခဲ့ရင်ဖြစ်ရဘဝမှာချမ်းသာကြွယ်ဝတယ်ဆိုတဲ့အကျိုးရှိဖို့ရအဖြစ်သီလစောင့်တည်ခဲ့ရင်ဖြစ်ရဘဝမှာအသက်ရှိတယ်ကျမ်းမာတယ်ဆိုတဲ့အကျိုးမိမိကိုယ်တိုင်ပညာသင်ယူပြီးတော့မသိတဲ့အချက်တွေကိုမေးမြန်းခြင်းဟာဖြစ်ရဘဝမှာအသိဉာဏ်ထက်မြက်ခြင်းဆိုတဲ့အကျိုးသူကလည်းသူရှိတယ်နော်အဲ့ဒါကောင်းတဲ့ဘက်ကပြောတာစိတ်ခဏခဏတိုးလို့ရှိရင်အယုတ်ဆိုးအကြည်တန်ဖြစ်တတ်တယ်တဲ့ဟုတ်တာပေါ့စိတ်တိုးတဲ့လူရဲ့မျက်နှာပုတ်တိုးတိုးဖြစ်သွားစိတ်ဆိုးနေတဲ့အချိန်မှာမျက်မှန်တဲ့ကိုကြည့်လိုက်လို့ရှိရင်လှနေတဲ့လူတော့မလှတော့ဘူးဖြစ်သွားတယ်အဲ့ဒါကြောင့်စိတ်ခဏခဏဆိုးလို့ရှိရင်လည်းအယုတ်ဆိုးအကြည်တန်ဖြစ်တတ်တယ်ဒီလိုဖြစ်တတ်တစ်ဖက်သားကိုမနာလိုစိတ်တွေများတဲ့ပုဂ္ဂိုလ်ကလည်းအောက်တန်းကြတဲ့ဘဝရောက်တတ်တယ်ဟောသူကံနဲ့သူပဲအဲ့ဒါလို့ဆိုလို့ရပေါ့နော်